အဲမင်းမင်းတို့တပ္ပယများတဲ့ဣရိယဘုရားနဲ့တရားတော်တွေကိုနာယုံမှတ်သားကြရအောင်ဒီလိုမင်းမင်းတို့တပ္ပယများတဲ့ဣရိယဘုရားနဲ့တရားတော်တွေကိုနာယုံမှတ်သားနေတဲ့အချိန်မှာယောဂီတို့နဲ့ဣရိယဘုရားကိုထင်ထင်မြင်မြင် တိထိုင်နေတဲ့ရိရယဘုံနဲ့တရားတွေကိုနှာယုံမှတ်သပြီတော့နေကြတယ်။တို့နေလူရဖရာကိုယုံကြည်တယ်ဖရာကိုယုံကြည်တဲ့အတွက်ကြောင့်တေဟုတ်ဒီနန္တိခန္ဓာကိုကြည့်ကိုမြတ်စွာဘုရားဆက်ကအနှစ်လှူတ္တာမေတရားတော်မှာတစ်ပါးယုံကြည်အာကိုရာမရှိဘူးတဲ့ဒါကြောင့်မို့ တိယုတ်ဒီနတိခဏကိုကြီးကိုတရားတော်မြတ်ဆက္ကအနည်းလှူတထမေတဏ္ဍမတ်တဘာယုံကြည်အားကိုးရာမရှိဘူးဒါကြောင့်တိကိနေတာတိုက်ပွဲဆင်းနှဲနေကြတဲ့အခိုက်မှာ တေယုတ်ဒေနတိခနာကိုရွေးကိုတန်ခါတော်အရှင်သူမြတ်တို့ဟာဆက်ကအဲ့လူတန်းธรรมေဒီလိုနှလုံးသွင်းကြကြနော်။ဘာပဲဖြစ်ဖြစ်ဘုရားဤကုန်တရားဤကုန်တန်ခါဤကုန်ကိုမမေ့ကြနဲ့။မိမိတို့နန္ွေတရားရှုမှတ်နေတဲ့အခိုက်မှာမိမိတို့ယောကျိုးကိုလိုလားတဲ့ဆရာသမားတွေက မိမိတိ比比ု့နဲ့တွေကိုတုန်သင်ဆုံးမှန်နိုင်ဖို့ဆိုပြီးတော့တိယုတ်တိနာတိခဏာကိုကြီးကိုလည်းပဲကမ္မထံပြပေးနေတဲ့ဆရာသမားတွေကိုစက္ကะအနှင့်လှူဒတ်္ထမေဒီလိုနှလုံးသွင်းတာအေးယကုဇ္ဇနုယောဂီတို့တို့တွေအာရိယစစ်တလင်းပြင်ကိုရောက်ရှိလာကြပြီ အရိယာစစ်တလင်းပြင်ကိုရောက်ရှိပြီးတော့ဗာလုံးနေကြတယ်။ယန္တုတွေနဲ့စစ်တိုက်ပြီးတော့နေကြတယ်။ကိလေသာတမန်တွေနဲ့စစ်တိုက်ပြီးတော့နေကြတယ်။တေလမန်၅ဘတ်နဲ့စစ်တိုက်နေတဲ့အချိန်မှာ တိယုတ <ic uk> ်တိဏတိခဏကိုကြည်ကိုဘုရားတရားတန်ခါကမထံပြသည်ဆရာသမားတို့ငါတို့ negligence ဆက်ကအနှဲ့လှူဒါန်းတာပြပြဆိုင်နာဆိုင်နိတာဘောမပိုင်ဘူးလို့တင်လို့တနဲ့နဲနဲနှလုံးသွင်းတာချက်ပြပြတ်တတ်တာနဲ့နက်နဲနဲနဲနှလုံးသွင်းတာချက်တိယုတ်ကြည်ဟာ ဆိုင်နာဆိုင်တော့လေဒါပြဲမဲ့မပိုင်တော့ဘူးဘာကြောက်မပိုင်နဲ့ကိနေတာတိုက်ပွဲနဲ့ဆင်နွှဲဖို့ကိနေတာရည်นูတွေကိုအောင်းနိုင်ဖို့ဆိုပြီးတော့စစ်တဲင်းပြင်ထဲဝင်ပြီးတော့ဘာတို့တူရစစ်တိုက်ပြီးတော့နေကြတယ်အာရိယဘူလောင်းနေနေအာရိယဘူလောင်းနေရအာရိယဖြစ်နိုင်တယ် တရားလည်းဇင်တွေကိုတရားအจิตလည်းဇင်တွေကိုအိုင်းနာจิตသုံးမျိုးနဲ့ကြည်တယ်မဟုတ်ဘူးလားအဲတကြပုံမျိုးတွေဟာအာရိယပုဂ္ဂိုလ်တွေဖြစ်နိုင်တဲ့အာရိယလောင်းတွေတဲ့ဥစဉ်တို့ပူလောင်းနေသူဆိုတာစိတ်တိုင်းတဲ့နေရာမှာရန်သူတွေကိုချေမှုန်းဖို့ထိုးဆက်စင်ဖို့ ထိုင်စက်ထိုးစက်နေဖို့ခန့်စက်နေဖို့ဆိုတာရှေ့နန်းမထွက်ခင်မှာပေါ့တင်နန်းတွေမတက်ထားရဘူးလားတင်နန်းတွေတက်ရတယ်ဘူလောင်းနေဖြစ်ဖို့ထိုးစက်ခန့်စက်စတဲ့ဖြစ်ဖို့ပရိယေနေကြွယ်ဖို့ဆိုတာအာလောဟတင်နန်းတွေတက်ထားရ သင်္တန်းနဲ့မပြည့်စုံနေဘူးအချမ်းအမြင်ပုဏ္ဏားတွေမပြည့်စုံဘူးဆိုလို့ရှိရင်စစ်တလင်းပြန်ရောက်ပြီးတော့မိမိတို့ရဲ့ယန္တူတွေနဲ့စစ်တိုက်နေတဲ့အချိန်မှာထက်ခင်းနေရှိမယ်ကြဆုံမှုတွေရှိမယ်စသည်ဖြစ်ပေါ့အမ်းနိုင်လို့ရှိရင်မန်းကိုလျှောက်ပြီးတော့လက် chainId ပြန်လှည့်ရမှာပေါ့နော်ကဲမိမိတို့လည်းသင်္တန်းတွေတက်ထားလို့ သင်္นานေအောင်တော်ပြီပူလောင်းနေဖြစ်တော်ပြီပူကြီးတွေဖြစ်တော်ပြီဆိုလို့ရှိရင်ယန္တူတွေကိုလောလကကူနဲ့မချင်မုန်းနိုင်မလားချင်မုန်းနိုင်နော်အဲ့ဒီလိုပဲပေါ့ယကုယောဂီတို့တည်းတွေလည်းပဲအာရျအလောင်းများဖြစ်ကြတဲ့အတွက်ကြောင့်နိဗ္ဗာန်ကိုစံဝင်သွားကြတယ်ဖုရားယဟန္တာလည်း ကြည့်ကြံပေါ်မြတ်အထောက်သွားကြတယ်မေဖို့နိဗ္ဗာန်ရောက်ကြောင်းတကြောင်းတည်သောခ ీల ဖြစ်တဲ့အတိပဋ္ဌာဝိပဒနာတရားတွေကိုကြိုးစားအားထုတ်ခွရရှိနိုင်ကြလို့အခုကြိုးစားပြီးတော့နေကြတယ်အရိယစစ်တမင်းကိုရောက်တဲ့အခါကိနေတာတွေနဲ့စပွဲဝင်တဲ့အခိုက်မှာဒီယုတ်ဒီနတိခဏကိုကြီးကိုဖျားတရားတန်က ဣရတဏမြတ်တုံးမနဲ့ဆရာသမားတို့ကိုစက္ကန့်နဲ့လူတန်းထားတယ်။နက်နက်နက်နဲ့ယောဂီတို့နှလုံးသွင်းထားကြနော်။နော်ပြေတို့အော်မိမိတို့တို့တွေ့ဣရိယာဘုံတွေကိုအိန္ဒြေတွေကိုစောင့်စည်းပြီးတော့ဓမ္မယောဂီဆိုတဲ့ဂုဏ်အင်္ဂါနဲ့အညီပေါ့။ ဖြစ်ပြသောတဲ့အကုဏုတို့ဖြင့်ပြောင်းနိုင်အောင်ကြိုးစားပြီးတော့အထုတ်နေကြတယ်မဖြစ်ရနေတဲ့အကုဏုတွေဖြစ်စေအကုဏုတို့မဖြစ်လာနိုင်အောင်ဆိုပြီးတော့လည်းပဲရှုမှတ်မှုတွေနဲ့ပယ်ပြောင်းနေကြတယ်စောင့်စည်းမှုတွေနဲ့ပယ်ပြောင်းပြီးတော့နေကြတယ်ရှုမှတ်မှုတွေနဲ့ ပဲပြောင်းပြီးတော့နေကြတယ်မဖြစ်ရနေတယ်ကုတို့ရေပါရမီတွေဖြစ်လာနိုင်အောင်ကြိုးစားနေကြဖြစ်ပြင်းတဲ့ကုမှုတွေတို့ပေါအောင်ခိုင်ခန့်အောင်မြဲတော့အောင်ဆိုပြီးတော့တမန်ပဒန်၄ပါးနဲ့အညီကြိုးစားအတုံးနေကြတဲ့အတွက်ကြောင့်ပါရဖြစ်လာလေအခုယောဂီတို့တရားရှုမှတ်တဲ့တချို့က တရနှရဲ့ဆရဲ့ဆံရဲ့တလနလတနှစ်နနှစ်ယဲ့တလကိုနဲ့ထိုင်လို့ကိုရလိုက်တဲ့ရပိုင်ခွင့်တွေကိုတံပေါ်ထားပြီးတော့ကျိုးစားလာခဲ့ကြတယ်။ဒီကနေ့တနှစ်အထောက်ရောစေကံနိလန်းတွေကိုတံပေါ်ထားပြီးတော့ဣရိယာပုတ်၄ပါးနဲ့ပေါ့လေထိုင်တဲ့ဣရိယာပုတ်တွေနဲ့ရက်တဲ့ဣရိယာပုတ်တွေနဲ့လမ်းလျှောက်တဲ့ဣရိယာပုတ်တွေနဲ့ အစအတောအပေါအယောတောအလံအနေအထိုင်အဲ့စသည်ဖြစ်ဖို့တတိတရားပြဌာန်းပြီတော့ဝိရိယတရားတွင်နဲ့ကျိုးစံအထုပ်နေကြတဲ့အတွက်ကြောင့်ယခင်တို့မှာတီလကုတ္တိုတွင်သမာဓိကုတ္တိုတွင်ပညာကုတ္တိုတွင်မဖြစ်ဘူးလား ဧတေလကုညုံတွင်လည်းဖြစ်နေ네တမာနိကုတုတွင်လည်းဖြစ်နေ네ပညာကုတုတွင်လည်းဖြစ်နေ네တေတေလတမာတိပညာကုတုတွင်လည်းဘုရားတရားတန်ခမေဘာဏပါနဲ့ဆေယတမာတွေကိုမြတ်သောပူဇော်ခြင်းဖြစ်နေတရားတွင်လည်းပူဇော်ရမရောက်ဘူးလား ထရတရတန်ခမိဗ္ဗະ nabla နဲ့ဆရာသမားတို့ကိုမြတ်တော်ပူဇော်ခြင်းဖြစ်တဲ့တရားနဲ့ပူဇော်ရာရောက်နေတယ်တ็จော့ယောဂီတို့ကုန်တော်လှုပ်ကိုလှုပ်တဲ့အချိန်မှာနော်မပြင်းကြနဲ့အထုခသမှာဆိုလို့ရှိရင်တော့အခက်ခဲဆိုတာရှိတယ်ဒါပေမဲ့မပြင်းကြနဲ့နော်မလှုပ်ခြင်းနဲ့လှုပ်လှုပ်ခြင်းနဲ့လှုပ်ဩဒီလိုဘဝမျိုးဒီလိုရပိုင်းခွေမျိုး တေလအခွေအရေးမျိုးစဏအမြင်နိုင်ရတာမဟုတ်ဘူးတဲ့ခက်ခဲခဲခဲနဲ့ရာယူထားကြတယ်မဟုတ်လားအေးခက်ခဲခဲခဲနဲ့ရာယူထားကြတယ်အဲ့ဒီခက်ခဲခဲခဲနဲ့ရာယူထားကြတဲ့ရပိုင်ကိုနေကိုတံပေါ်ထားပြီတော့တရားအထုတ်နေတဲ့အချိန်မှာသက္ခဏနေခက်ခဲတာကိုမချင်းတဲ့သက္ခဏလေးပင်ပန်းနေတာကိုမချင်းတဲ့ တကယ်ခဏလေးအစင်မပြေးတာလေးကိုမကြည့်နဲ့အစကိုမမြင်နိုင်လောက်အောင်ရှေးနေရခင်တဲ့ဘဝတန်တရားခရီးမှာပင်ပန်းခဲ့တာတွေဆင်းရဲခဲ့တာတွေအစင်မပြေးခဲ့တာတွေခက်ခဲနေခဲ့တာလေးကိုနော်ပြန်ပြီးတော့စဉ်ချင်းစင်းစားပြီးတော့သုံးသပ်ပြီးတော့ဩဣဒခက်ခဲတယ်အဲ့ဒီဆင်းရဲတဲ့အဲ့ဒီဒုက္ခတွေကနေလွတ်မြောက်နိုင်အောင်ပဲယခုခုလိုလာလှောင်းနေနေ ကုနုလှုပ်ဖို့ခဏခဏနဲ့အချိန်ရလို့လာပြီးတော့ကြိုးစားနေတယ်ဆိုပြီးတော့ဒီလိုနှလုံးတွင်းပြီးတော့ကုနေထိုက်လို့ကုလုပိုင်ခွင့်ရှိတဲ့ဟောဒီကုနုလုံးငန်းတွေကိုယောဂီတို့ကြိုးစားကြကြိုးလည်းကြိုးစားနေတာပဲနော်အေးခုယောဂီတို့လည်းဦးဇင်းတို့ဟောပြောညွှန်ပြတိုက်တွန်းပေးနေတဲ့အတိုင်းဦးဇင်းတို့ရဲ့အရှိမယောဂီတို့ကြိုးစားနေကြတာဦးဇင်းတို့မြင်တယ်ဝန်တာတဲ့ယောဂီတို့ ချ oh, ိနုနဲ့ဝန်လဲဝန်သာတဲ့ချီလဲချိနုတဲ့အော်ချေစံအခုယောဂီတို့တရားမှတ်နေကြတရားနာနေကြတရားမှတ်နေတဲ့အချိန်မှာသီလသမာဓိပညာသိခသုံးပါးဖြစ်ခြင်းနေလေသီလသမာဓိပညာသိခသုံးပါးဒီနေနဲ့ဓမ္မယောဂီဆိုတဲ့ဂောင်ဤကနဲ့အညီပေါ့အမှတ်တရားတွေနဲ့သွာလာလှောက်ရှာနေကြ စကလည်းပြီတော့အမှတ်မြင်အောင်လေ့ကျူးစမ်းနေကြ။အဲ့လိုယောဂီတို့အမှတ်တရားတွေနဲ့အိန္ဒရိယရံသွာလာလှုပ်ရှားနေကြလို့မြင်ရတဲ့လူတွေကြားရတဲ့တို့တွေစောင့်သင်ခံကြောင်းစေပြည့်စင်လေးပါးချင်းမြောက်ထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေကြားရလည်းပဲဝန်တာရတဲ့ချင်းနိုးရတဲ့ချင်းနေရတဲ့ အကယ်၍ဒီကိုရောက်ပြီးတော့မြင်ရမယ်ဆိုရင်တော့သာပြီးတော့ဝမ်းသာရတယ်။သာပြီးတော့ချီးနိုးရတယ်။သာပြီးတော့ချီးနှဲ့ရတယ်။ဒီလိုဆိုလို့ချင်းခြေစံယောဂီတို့ရဲ့မြတ်သောခြေစင်တွင်၌မိမိတို့နဲ့တွေကိုဆွမ်းသင်္ကန်ကျောင်းစေပစ္စည်းလေးပါခြေမြောက်ထောက်ပေးနေတဲ့အလိုပေးပုဂ္ဂိုလ်တွေကို စိတ်ချနာမှုတွေပေးหลู่อย่าเหมียวบุหล่ะกูยะมีบะบัวเสียตำนานด้วยစိတ်ชำนาမှုတွေกูเป้หลู่อย่าเหมียวจักบุหล่ะจาตะเกอะหลู่จี้เว่นอ่มญตอหลู่ธารณาหยิเป้เนียะเนตุระบันด้วยစိတ်ชำนาမှုสัจจีนุမှု ဝတံမှုတွေကိုပဲလိုရာရောက်တယ်။မြတ်သောစိတ်ရှင်တွေနဲ့လေ။ဘောနဝေရ။ကို့မှာသီလတမနဲ့ပညာသိက္ခာ၃ပါမဖြစ်နေဘူးလား။ကို့မှာရှိနေတဲ့သီလတမနဲ့ပညာသိက္ခာ၃ပါတွေနဲ့မိမိတို့ရဲ့တွေကိုစွမ်းသင်ဟံကျောင်းစီပြည့်စစ်လေးပါချီမြောက်ထောက်ပပပေးနေတဲ့ ခြေဆုခြင်းတွေကိုလည်းပဲခြေဆုဆ�ရာရောက်နေတာပေါ့။ယခင်ကတရားနာပြီးပြန်သွားရေးဦးစင်ပြောတော့ပြန်ပြီးတော့နဖူးပေါ်လက်တင်ပြီးတော့စဉ်းစားကြည့်စမ်းဦးစင်ပြောတော့မှန်လားမှားလား။ဦးစင်ပြောတာပို့သွားတာလို့တော့လို့နေနေတာပဲ။နော် ဒီကုတို့ရဲ့အကြောင်းအကျိုးအကောင်းအဆိုးအကျိုးရှိအကျိုးမရှိပ ੰਜ ာတိတဲ့တာမဒိဋ္ဌိညာအကောင်နေတဲ့ပုဂ္ဂိုလ်ရဲ့အများကြီးမြင်တာပဲ။ကဲဒီလောင်းနဲ့ပဲဒီပိုင်းကြတော့ဒီလောင်းနဲ့ပဲရှင်း net အောင်မို့လေ။ဦးဇင်းတို့တရားတွေဟောခဲ့တာ။ဘရတ္တုတ်တန်ဆိုတဲ့တရားတွေကိုဟောခဲ့တာ။အခုပဲရောက်ပြီလေ။ခန္နာဝန္တဝံဘော အဲ့ဒီခန္ဓာဝန္ဒဝံဘောကိုထန်းနေရတဲ့သူအဲ့ဒီခန္ဓာဝန္ဒဝံဘောနေကိုအထံခိုင်းနေတဲ့ပုဂ္ဂိုလ်အမြဲတမ်းထန်းခိုင်းနေတဲ့စဉ်ဆက်မပြတ်ထန်းခိုင်းနေတဲ့ပုဂ္ဂိုလ်เนาะဒီလိုဟောခဲ့တာခန္ဓာဝန္ဒဝံဘောအကြောင်းကိုလည်းဟောခဲ့ပြီပြီခန္ဓာဝန်ထန်းနေတဲ့ပုဂ္ဂိုလ်ရအကြောင်းကိုလည်းပြောခဲ့ပြီပြီ ခန္ဓာဝုန်ကိုထန်းစေနေတာဘယ်လိုလဲခန္ဓာဝုန်ကိုထန်းခိုင်းနေတဲ့ပုဂ္ဂိုလ်တူကိုလဲရှိရှိညတွေကဟောခဲ့ပြပြီးကြဲအခုဆက်ပြီးတော့မရောက်လာပြနေခန္ဓာဝုန်တို့ကိုပြစ်ချနေတဲ့ပုဂ္ဂိုလ်တွေရဲ့အကြောင်းကိုဟောမယ်နာကတရားကိုနာတော့ခန္ဓာပေါ်ညာဆိုင်အတိလိုက်ပြီးတော့နာ ဥစဉ်ပြောင်းနေတဲ့အတန်ကိုအကြောင်းပြုတော့ပါစိတ်တွေဖြစ်နေလေအဲ့ဒီဖြစ်ပေါ်နေတဲ့စိတ်တွေကိုလည်းပဲယောဂီတို့တသီကဝိရိယဆိုင်ပြီးတော့တေတေချာချာနဲ့ဉာဏ်ကြံရုံနဲ့မပြေးဘူးနော်အဲ့ဒီကြာတိစိတ်နဲ့ရှင်ပြီးတော့ပါတွေဖြစ်နေလေပါစိတ်တွေဖြစ်နေလေပဲလို့ခံစားမှုဝေဒနာတွေဖြစ်နေလေအဲ့ဒီဖြစ်နေတဲ့ စိေရချနာခန်းဆမ်းမှုဝေဒနာတွေအပေါ်တတိကဝိရိယဆိုင်ပြီးတော့တေတေချာချာနဲ့ရှုမှတ်သွားရမယ်စိတ်ကိုထိမ့်မှတ်ကိနေတာကိုငြိမ့်မယ်စိတ်ကိုကိမ်မှတ်တရားပိုင်မယ်စိတ်ကိုပြိမ်မှတ်ချမ်းသာမယ်တတိတရားဖြစ်ထိမ့်သိဆိုရှောက်ထားတဲ့စိတ်ကတလည်းရချနာမှုကိုပေးစွမ်းနိုင်တယ် ဖုရားယဟန္တာတွေမပြောသွားဘူးလားတတိမပေးသွားဘူးလားအကြောင်းမို့ဖုရားယဟန္တာတွေတတိပေးသွားတဲ့အတိုင်းဦးစင်းတို့ယောဂီတို့ရဲ့အကျိုးကိုလိုလားကြတဲ့ပညာရှိသူတို့ကလည်းတတိပေးသွားတဲ့အတိုင်းအခုယောဂီတို့ရောအလုံးမလုံးနေကြဘူးလားမိမိတို့ရဲ့မြင့်စင်နာကောင်ရှာကိုစိတ်လိုခေါ်တဲ့သဝရ6ပါးတို့၌ အသေမယာမှုတွေနဲ့ဖြစ်ပေါ်လာနေတဲ့အကောင်အဆုခံစားမှုအာယုံစိညာခြာနာခံစားမှုဝေဒနာတွေကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာနေတဲ့ကောင်းတော့စိတ်မကောင်းတော့စိတ်တကူဖြစ်ပေါ်စေဖြစ်ပေါ်ခိုက်မှလ ାଇ ပြိတ်နေနိုင်အောင်ကြိုးစားမလားလ ାଇ ပြိတ်အောင်ကြိုးစားနေကြတယ်အဲ့လိုမျိုး မိမိတို့ရဲ့မြင့်စင်တဲ့နှကောင်ရှာကိုစိတ်လိုခေါ်တဲ့တပါးတာ6ပါးတို့၌အဆူမယမှုတွေနဲ့ဖြစ်ပေါ်လာနေတဲ့စိတ်ကိုတမတ်ကျင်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 သိခံမြှွှတ်မှတ်နေတာဒုက္ခ nö ဉိမ့်ဖို့စိတ်ကိုထဲညင်ကိစ္စနဲ့မပြင်းမြောက်နေဘူးလား ဒုက္ခနှင့်ဉာဏ်ဘုစိတ်ကိုထင်မြင်ကြိဆတ်သည်ပြင်းမြောက်နေနေတရားပိုင်ဖို့စိတ်ကိုသတိနဲ့ ertain နေတဲ့ကြိဆတ်နဲ့မပြင်းမြောက်နေဘူးလားတရားပိုင်ဖို့ဆိုပြီတော့စိတ်ကို ertain နေတဲ့ကြိဆတ်လည်းပြင်းမြောက်နေနေပြစ္ဆုဗ္ဗနကဈိဝာခြားနာဖို့ဆိုပြီတော့စိတ်ကိုပြင်ရရောမရောက်နေဘူးလား ယုတ်လှဖို့မှန်ကိုကြည့်ပြီးပြင်သလိုစိတ်လဲလှဖို့ယုတ်လဲလှဖို့ဘဝလဲလှဖို့ဘဝမှာချမ်းသာဖို့ဆိုပြီးတော့တရားနာပြီးတော့လဲစိတ်ကိုပြေနေနေယုတ်နတ်တို့ရဲ့ဖြစ်ခြင်းတဘောတွေကိုကြည်ရင်ကြည်ရင်နဲ့လဲစိတ်ကိုပြေနေတာမဟုတ်ဘူးလားအေးစိတ်ကိုထိတ်မှကြိနေတာတွေဉိမ့်မေစိတ်ကိုကိမ့်မှတရားပိုင်မေ စိတ်ကိုပြ่ม့့ချမ်းသာမယ်တတိတရားဖြစ်ထိမ့်သိंဆောชောက်ထားတဲ့စိတ်ကတည်းလည်းချမ်းသာမှုကိုပေးစွမ်းနိုင်တယ်တတိကြည်ဖြာပြီးတော့မှတ်သွင်းတော့ဒါကြောင့်မို့ခန္ဓာဝဝကိုပြစ်ချက်နဲ့တူပတူလေဆိုမအခုယောဂီတို့တရားနိုင်ရင်ပေါ်လာမှာပေါ့ခန္ဓာဝန္တောဝဘုရားလည်းဘယ်ဟလဲ ခန္နာဝန္တုဝံဘိုးကိုထန်းနေတာလဲပတူလဲခန္နာဝန္တုဝံဘိုးကိုထန်းခိုင်းနေတာလဲပတူလဲရှေ့ရှိညာကနာခဲ့ပြီပြီနော်ကြဲအခုကခန္နာဝန္တုကိုပြစ်ချနေလဲတူတဲ့ခန္နာဝန္တုကိုပြစ်ချနေတဲ့တူဟာဘယ်လိုပတူတွေလဲဒီတရားကိုဆက်နိုင်သိလာမယ်နော်ပေါ်လာမယ်ဒါကြောင့်နာကတရားကိုနာခန္နာညာစိုက်ပြီအတိလာပြီနာကြရအောင် အဲ့နာကိုမြတ်စွာဘုရားကဒီလိုမေးပြီးတော့ဒီလိုဖြေတော်မူထာတယ်ကတ္တမိစ္စဘိခဝေပါဒနိုင်ခေပနံဘိခဝေယဟတောပါဒနိုင်ခေပနံဝနဝံဘူကိုပြစ်ချက်ခြင်းဟုတေကတ္တမိစ္စအဘေပါဏီဝနဝံဘူကိုပြစ်ချက်နေဆိုတာ ပဲလို့ဒီလိုမြတ်စွာဘုရားကမေဂုံလေးထုတ်လိုက်တယ်။အဲ့ဒီမြတ်စွာဘုရားထုတ်လိုက်တဲ့မေဂုံကိုမြတ်စွာဘုရားပဲပြန်ပြီးတော့ဖြေးပါလေ။ဘုရားမေးလိုရင်းကိုအလုံးသိနိုင်တာမဟုတ်ပဲ။အဲ့လိုမြတ်စွာဘုရားမေးလိုက်တဲ့မေဂုံကိုမြတ်စွာဘုရားကပဲပြန်ပြီးတော့ဖြေချတယ်။ယောတတဧဝတနာယအတေတဝိရာကဏိဒောတော သဂောပတိနိတ္တကောမုတ်တိအနယ်ယောဣဒံဝဇတိဘိခဝေပါရတိခေပနံဘိခဝေငဟိစ္စတယဟန္တုတတာယေဝတဏာယထိုနှစ်သက်လိုချင်သောတဏှဤတာတယင်ဝါကာမတဏှာဘဝတဏှာဝိဘဝတဏှုဆိုအပ်သော โทตะนะ3บังอิตันละหิงยောอัตเตตะวีธากะนิรโดดะอจินอจ้วมแหเป่ชินชอกชินนิยောสากออจินเป่สุชินนิยอปะตินัยตะกออจินวีสวะสุชินนิยามุดติอจินสุกไกมะทาเวหล่อละชินนิยออนาลโย အကျဉ်းတွယ်တမှုကင်းချင်းဒီအထေရှိကိုဤဘိကဝေယဟတုဣဒံဤတနာဤကျွင်းမဲ့ပြည့်ပြည့်ချင်းတနာကိုပေစို့ချင်းဆတ်ဒီခေါ်ဆိုအပ်သောတဘောကိုပါရနိခိပနခန္ဓာငါးပါးဝဆိုအပ်သောဝတ္တော့ဝမ္ဘောကို ပြစ်ခ e ျလိုက်ခြင်းဟူ၍ဝတ်သတိခေါ်ဆိုအပ်၏တဲ့ဝဏ္ဓဝံဘုဂောပြစ်ချတယ်ဆိုတာဝဏ္ဓဝံဘုဂောလက်ခံတဲ့တဏှာကိုပယ်လိုက်တာပါပဲတဲ့ဝဏ္ဓဝံဘုဂောပြစ်ချတယ်ဆိုတာဘယ်လိုလဲဝဏ္ဓဝံဘုဂောပြစ်ချတယ်ဆိုတာဝဏ္ဓဝံဘုဂောလက်ခံတဲ့တဏှာကိုပယ်လိုက်တာပါပဲတဲ့ တဏ္ဏကိုပယ်တယ်ဆိုတာကလည်းပဲဝိပဿနာဉာဏ်အာရျမัညာတို့ဤအစွမ်းကြောင့်အဤတဏ္ဏဖြစ်ခွေမရှိပဲချုပ်ငြိမ့်သွားတာကိုဆိုလို့တယ်တဏ္ဏကိုပယ်တယ်ဆိုတာဝိပဿနာဉာဏ်အာရျမัညာတို့ဤအစွမ်းကြောင့်အဤတဏ္ဏတွေဖြစ်ခွေမရအောင်တတိတံပဇိညာဉ်တွေနဲ့ရှုမှတ်နေတယ်ပယ်နေတယ် အဲ့ဒီတဏှာဖြစ်ခွေမရှိပဲခြုံငိမ့်သွားတာကိုဆိုတာပါပဲတဲ့နေရောင်အလင်းလေးပေါ်လာလို့ရှိရင်အမှောင်တွေအကုန်ပြောက်ပြီးတော့မသွားဘူးလားနေရောင်အလင်းလေးမပေါ်ခင်မှာဆိုလို့ရှိရင်အမှောင်တွေမှဆန်းတော်ဝါဝါဆန်းတော်ဝါဝါနဲ့သွားပြီးတော့နေရတယ်ဟောအနေရောင်လင်းရောင်လေးပေါ်လာတဲ့အခါကျတော့အမှောင်တွေပြောက်ပြီးတော့ တော်တယ်လို့အာရဟတ္တမဉ္ညာဖြစ်ပေါ်လာတဲ့အခါမှာ snippet လိုချင်မှုတဏှာဖြစ်ခွင့်ရနိုင်ပါ့မုံးလားအာရဟတ္တမဉ္ညာဖြစ်ပေါ်လာတဲ့အခါမှာ snippet လိုချင်မှုတဏှာဖြစ်ခွင့်ကိုမရှိတော့ဘဲနဲ့လောဘကိုခြုံငိမ့်သွားနေတဲ့အဲ့ဒီလိုတဏှာခြုံငိမ့်သွားတဲ့အတွက် ဘဝတိရုပ်နာခန္ဓာတွေဖြစ်လာနိုင်ပါမလားတဏှာတွေခြုံငိမ့်သွားတဲ့အတွေ့အကြုံဘဝတိရုပ်နာတွေဟာငါမဖြစ်ပေါ်လာနိုင်တော့ပဲလုံးဝကိုခြုံငိမ့်ပြီတော့သွားနေတဲ့ဒါကြောင့်စိတ်သက်လိုချင်တဲ့တဏှာကိုပယ်ခြင်းတဏှာမဖြစ်ခြင်းကိုဘာလို့ခေါ်နေစိတ်သက်လိုချင်တဲ့တဏှာကိုပယ်နေခြင်းဤလကောင် တဏ္ဏမဖြစ်ခြင်းကိုဝုန်ထုတ်ခြင်းလို့ခေါ်တဲ့ဘုလားတဏ္ဏမဖြစ်ခြင်းကိုပဲဝုန်ထုတ်ခြင်းလို့ခေါ်တဲ့နေဝုန်ထုတ်ခြင်းလို့ခေါ်ပါနေထာကြောင့်မြတ်စွာဘုရားကသတ္တရေဝတဏ္ဏယံတဲ့ဝုန်တော့ကိုခံယူတတ်တော့သောတနာဤတန်လည်းယောအတိတဝိဒာကဏိရောတော အချင်းအကျွေးမဲ့ပဲဖြစ်ချင်းချုပ်ချင်းဒီအတ္တိရှိ၏ဣတံဣတနာဣချုပ်ချင်းကိုပါရနိခိပနဝန္တုကိုပြချချင်းကို၍ဝိစတိခေါ်ဆိုရတယ်လို့ဟောတော်မူထားတယ်အရဟတမဖြစ်တဏှာချုပ်ငိမ့်တယ်ဆိုတာကတော့ အကျွင်းမဲ့နောက်ဆုံးချုပ်ငိမ်းတာကိုဆိုတာပါပဲတဲ့အဲ့ဒီအရဟတ္တမဲမရောက်မီအနာဂម្មိမဲဖြစ်ရင်လည်းပဲကာမရာဂခေါ်တဲ့တဏှာလောဘကိုချုပ်ငိမ်းပြီးတော့သွားပါသေးတယ်တဲ့အနာဂម្មိမရောက်နေတဲ့ပုဂ္ဂိုလ်တွေအပချုပ်ငိမ်းတဲ့အနာဂម្មိမကိုမြတ်မောက်ပြုပြတဲ့ပုဂ္ဂိုလ်ရဟာ ကမ္မရာဂခေါ်တဲ့တဏ္ဏလုံ့ဝကိုချုံငိမ့်ပြီးတော့သွားတဲ့အဲ့ဒီကမ္မရာဂခေါ်တဲ့တဏ္ဏချုံငိမ့်သွားတဲ့အတွေ့အကြုံအနာကပုံကုတ်တွေမှာဆိုလို့ရှိရင်လူဘဝနတ်ဘဝလို့ခေါ်တဲ့ကာမဘဝကာမခန္ဓာတွေမှာမဖြစ်နိုင်တော့ဘူးတဲ့အဲ့ဒီ ကမ္မဘဝကာမခန္ဓာဝန်တွေကိုပြစ်ချပြီးတော့တွားတယ်တဲ့။နောက်ပြီးတော့သကဒဂံ मी မှဖြစ်လည်းပဲယုံဉာဏ်ဉာဏ်နဲ့ကာမရာဂတဏာကိုအကျွေးမဲ့ပယ်လိုက်တယ်။အခုယောဂီတို့နေတဲ့ချိုးချိုးပုံကိုနေဖို့နော်။သကဒဂံ मी ဖြစ်ပြီတဲ့အခါသကဒဂံ मी မှတ်နဲ့ မိမိတို့ရဲ့တရားကိုဆက်ပြီးရှုမှတ်ရှုမှတ်နေတာပါလို့နေလေ။ရုပ်ရဲ့ချမ်းနဲ့တဏှာကိုအကျွင်းမဲ့ပယ်တတ်နိုင်အောင်ကျूဇာနေကြတယ်။ရုပ်ရဲ့ချမ်းနဲ့ကာမတဏှာကိုကျွင်းမဲ့ပယ်နေကြတယ်။ဒါကြောင့်တက္ကဒကမရုပ်ရဲ့ချမ်းနဲ့ကာမတဏှာမရှိတော့တဲ့အတွေ့စနေဘဝတက်ကိုပူလုံပြဖြစ်ရမည်။ ကမ္မဘဝကမ္မခန္ဓာကိုကိုကမ္မခန္ဓာဝန်တွေကိုပြစ်ချလိုက်တယ်လို့မခေါ်ရဘူးလားကမ္မဘဝခန္ဓာဝန်တွေကိုပြစ်ချလိုက်ပြီဖြစ်သွားပါနေတဲ့။နောက်ပြီးတော့တောတာပတိမဖြစ်လည်းပဲတဲ့တက္ကရာဒိဋ္ဌိဝေစည်းကိစ္ဆာနဲ့အဆင့်နဲ့တူတဲ့တဏှာကိုအကျွေးမဲ့ပယ်တတ်နေပါနေ။ သောရပတိမတ်သည်မြတ်မောပြုရနိုင်အောင်တက်ကยะဒိဋ္ဌိဝိစိကိသာတရားတွင်ပယ်ပြောင်းနိုင်အောင်ကျूဇာနေကြတာဗာနဲ့တူလေတဏှာကိုအကျွင်းမဲ့ပယ်တတ်ရရောက်အောင်ကျूဇံအထောက်နေကြနေတဏှာကိုတတေင္ကတတေင္ကအဖြစ်ပယ်တတ်ရလဲရောက်နေကြနေတဲ့ဒါကြောင့် โทระภันปุคคุริมาสรุโญสิยิอเปเลบะปวะขัณณะวงฤโกเลบะปิชชะปิผิดตวาจะเดเอติโลโทระภันปุคคุริยาอเปเลบะขัณณะวงโกปิชชะไลเดอตั่วจาเอติโทระภันปุคคุริยาลุโลกะนะโลกะมา ခန္ဓာဘဝတဲ့ပူလု This, ံပြီးတော့ဖြစ်မြေမရေမွတ်နိုင်တော့ခန္ဓာဝန်တွေကိုပြစ်ချပြစ်ဖြစ်သွားတယ်တဲ့ခန္ဓာဘဝတဲ့ပူလုံပြီးမြေမရေမွတ်နိုင်တော့ခန္ဓာဝန်တွေကိုလည်းပဲပြစ်ချပြစ်ဖြစ်သွားတယ်တဲ့သောတာပန်ပုဂ္ဂိုလ်တွေဟာသောတာပန်ဖြစ်ပြီတဲ့ပုဂ္ဂိုလ်တွေဟာလူဘဝနတ်ဘဝဘယ်နှဘဝဆက်ပြီးဖြစ်ဖို့ရှိနေတယ် คนน่ะบอกว่าเวผิดบ่ရှိတော့เดเนี่ยคนว่าแค่ชีวิตว่าที่ผิดบ่ရှိจริงล่ะไม่ရှိတော့วุเนาะคนน่ะบวชก็อํานาจสมเป็นดอทัพพังปุคคุลิอ่ะแต่เจ้าวุที่ดอทัพพังปุคคุลินี่ก็ขันธ์5องค์นี้ก็ปิจฉาปิจผิดตัวเดเนี่ยปโลขันธ์5องค์นี้แหละไม่เยไม่ต่หน่ายเนาะขันธ์5เนี่ยคนน่ะบวชเนี่ยอแทปโลนี้เนาะ မရေမတွက်နိုင်သောခန္ဓာဝန်တွေကိုပြစ်ချလိုက်ပြတဲ့တိတော့သောတာပန်လို့ဖြစ်ရင်ကိုခန္ဓာဝန်တွေအများကြီးပဲပေါ်ပန်းမတော်ဘူးလားအများကြီးပဲပေါ်ပန်းသွားတယ်။ဒါကြောင့်မြတ်စွာဘုရားတောထင်ရှားရှိစဉ်အခါတော့ကမြတ်စွာဘုရားကသောတာပန်မှတဲ့တစ္ဆာလေးပါးကိုသိရတဲ့အတွက် ဘဝခန္ဓာဆင်းရဲနဲ့ငြိမ်းသွောဖို့ကိုဒီလိုဥပမာပြပြီးတော့ဟောတော်မူသားပါနဲ့။ဘုလိုမြတ်စွာဘုရားဥပမာပြပြီးဟောသားတယ်လေဆိုလို့ရှိရင်မြတ်စွာဘုရားကလက်သေးပုံမှမြေမှုအနှဲငယ်ကိုတင်ပြတော့မြတ်စွာဘုရားကယဟန်တွေကိုဒီလိုမည်တော်မူနေ။ယဟန်တို့တဲ့ငါဖရာကြီးလက်သေးဘောကမြေမှုနဲ့ महापृथ्वी မြေကြီးထဲကမြေမှုဒีနှမျိုးထဲမှာဗယ်မြေမှုကတာပြီးတော့မြားပါတလေလို့မြတ်စွာဘုရားကရဟန်းတော်တွေကိုဒီလိုမိတော်မူပါနဲ့ဒီတော့ရဟန်းတော်တွေကမြတ်စွာဘုရားကိုသူတို့မြင်တဲ့အတိုင်းဘောဖြည့်ချာနာဘောဘုန်းတော်ကြီးတော်မူတော့မြတ်စွာဘုရားမြတ်စွာဘုရားဤလက်သေးဘောကမြေမှုဟာအလွန်ကိုပဲနဲပါတယ်ဘုရား မပြောပန့်မရည်တွက်တော့ပါဘူးတဲ့မဟာပထဝီမြေကြီးသေးကမြေမှုတွေကတည်းရင် e းအတိုင်းမသိအလုံးပ no. ဲမြပြှ့လှပါတယ်လို့သ oh ံဃာတေ oh ာ်ရှင်သူမြတ်တွေကမြတ်စွာဘုရားကိုယ်တိုင်လိုပဲလျှောက်ထားကြတယ်အဲ့လိုလျှောက်ထားတဲ့အခါကျတော့ချက်သားတို့တစ္ဆန်လေးပါးကိုသိမြင်ပြဖြစ်တဲ့သောတာပန်ပုဂ္ဂိုလ်တွေဟာလေ သောရပံပုပ်ကိုယ်တွေမှာငုံသွတဲ့ဘဝဆင်းရဲတွေဟဲ့အဲ့ဒီမြေကြီးထဲကမြေမှုတ်တွေလောက်ပဲကမြားနေတဲ့စာသောရပံဖြစ်သွားပြီဆိုလို့ရှိရင်ငုံသွတဲ့ဒုက္ခငုံသွတဲ့ဒုက္ခတွေငုံသွတဲ့ဘဝခန္ဓာဝန်ဒုက္ခတွေဟာမဟာပထဝီမြေကြီးမှာရှိတယ်မြေမှုတ်တွေလောက်ပဲကမြားနေတဲ့ငုံသွတာငုံသွတာ အလုံးစုံဖြစ်ရမည်ခုနှစ်ဘဝအကျဉ်းချံကတော့လက်သေးပေါ်မှမြေမှုလောက်ပဲရှိတယ်သောတာပန်ဖြစ်ပြီးလို့ရှိရင်လူလောကနတ်လောကဘယ်လောက်ဖြစ်ရဦးမလဲသောတာပန်ဖြစ်ပြီးလို့ရှိရင်လူလောကနတ်လောကမှာခုနှစ်ဘဝပဲကျင်လေကျက်စားပြီးတော့နေရမယ်အဲ့ဒီခုနှစ်ဘဝလောက်ကျင်လေကျက်စားရတဲ့ဘဝရဲ့ဒုက္ခတွေကဘယ်လောက်ရှိနေ လက်သေးကုန်ပါရှိနေတဲ့မြေမှုလောက်ပဲကြံတော့တယ်တဲ့စင်းရဲတဲ့အများကြီးကောက်သားပဲကြံတဲ့စင်းရဲတွေကတော့မပြောပန့်လို့တော့ဘူးတဲ့တို့စွန်းတို့တရားအတုတို့တောရပန်ဖြစ်သွားပြီဆိုလို့ရှိရင်စင်းရဲတဲ့ဘဝမဖြစ်ရတော့ဘူးနွမ်းပါတဲ့ဘဝမဖြစ်ရတော့ဘူးပြောမယ်ဆိုလို့ရှိရင်အပယ်လေးပန်းဘဝခဏလည်းမဖြစ်ရတော့ဘူး အပယ်လေးပါဘဝခန္ဓာကတော့အပြေးပိုင်ပိတ်သွားပြီးပယ်တကားပိတ်သွားပြီးမြတ်စွာဘုရားအမတ်ကံပေးထားတဲ့သောတာပန်ဒီမဲကိုရထားတဲ့ပုဂ္ဂိုလ်တွေဟာအိခာကျနောယောဂီတို့အပယ်လေးပါတေကံပိတ်သွားပြီးသောတာပန်ပုဂ္ဂိုလ်တွေမှာဖယားတရားတန်ခါကိုယုံကြည်တဲ့တရားတွေနဲ့ခိုင်မြဲသွားပြီးတီလလည်းခိုင်မြဲသွားပြီးသက်กายတေဋိနဲ့ဝိစိကိစ္ဆာတို့ကလည်းဖယ်သွားပြီးသူတို့မှာ တတတိလတုဒ္ဒဆကပညာဟိရိဥတ္တပလိုခေါ်တဲ့သူတော်ကဥစ္စာခွနပယတနာခွနပတို့မှတိသွားပြီတဲ့ဒီလိုသောတာပံဖြစ်ပြီးတော့တတံတိလတုဒ္ဒဆကပညာဟိရိဥတ္တပသူတော်ကဥစ္စာခွနပနဲ့ရှင်ပြီးတော့သောတာပံပုဂ္ဂုရိယတိဘဝမှာလဲပဲပီတိပန္တိတုခချမ်းနာတို့နဲ့နေရ ဖုရားဤဂုံတရားဤဂုံသံဃာဤဂုံတိလဂုံစသည်ဖြစ်ပေကံစောကျေထွဋ်တန်းတို့လဲဝੰတာနေပီတိတွေပန္တိတိတွေဒုက္ခတွေဖြစ်မချမ်းသာဘုလားဒီဘုရားလဲချမ်းသာတာပဲဒီယတနာခွနပတ်ဒီဥစ္စာခွနပတ်ဟာမပြတ်တော့ဘူးတဲ့ဖုရားရအပေါ်မှာယုံကြည်တဲ့တရားတွေတရားရအပေါ်မှာယုံကြည်တဲ့တရားတွေ တဏ္ဍာယအပေါ်မှာယုံကြည်တဲ့တရားတွေကံကံရဲ့အကျိုးတွေယုံကြည်တဲ့တရားတွေမပြတ်တော့ဘူးတဲ့သီလလည်းမပြတ်တော့ဘူးတတ္တသီလတုဒ္ဒအချမ်းအမြင်နဲ့အများကြီးရှိတယ်သစ္စာတရားနဲ့စပ်ပြီးတော့အရိယတရားနဲ့စပ်ပြီးတော့သောတာပန်ပုဂ္ဂိုလ်တွေအချမ်းအမြင်များရှိရှက်ကဩဒီဘဝဒီခန္ဓာတွေနဲ့ဒီလိုခုနောကောင်းပြီလို့ရဘူးဆိုတာ အကြာကြီးမရဘူးအခုရပြီဆိုတော့သာဂတရားတွေအကောင်းလာတယ်ကိုယ့်ရဲ့ခန္ဓာနဲ့သူတပါးရဲ့အချိုးတွေလှုပ်ဖို့ကို့မှာရှိတဲ့ပြည့်စုံဥစ္စာဩဇာအာဏာတွေနဲ့ကာလဒေသအချိန်အခါတွေကိုကြည့်ဖို့အကောင်းဓာန်တွေကိုလှုပ်ဖို့ဆိုတော့တို့မှမသတိရတရားတွေရှိအောင်မလားမရှိတော့ဘူးနော်တို့တို့မှရှိနေဇာမယီတွေနဲ့ခွန်အားတွေနဲ့တို့တို့မှရှိတဲ့ပြည့်စုံဥစ္စာယတနာတွေနဲ့ တိ <laughs> <laughs> mm ု့မှရှိနေဩဇာအာဏာတွေနဲ့ကံလာဒေသအချိန်အခါပုံကိုတွေကိုခြေပြေတော့လှုပ်နေကြပြောနေကြကြံနေကြချေးမြှောက်ထောက်ပံ့ပြေတော့နေကြမယ်ဆိုရင်တို့မချမ်းသာဘူးလားမြဲချမ်းသာတာဘောနောက်ပြေတော့ဟိတဥတ္တပတရားတွေအချက်အကျောက်တရားတွေနဲ့တို့မှရှိလာပြေဆိုလို့ရှိရင်ဒီဘဝလည်းချမ်းသာတယ် ဒီအဥ္စံတွေဟာသူတို့မှာအမြဲတမ်းတည်သွားပြီးမြဲသွားပြီးဆိုတဲ့အတွက်ကြောင့်ဘဝနိုင်ဘဝနိုင်မချမ်းသာတော့ဘူးလားဓမ္မဝေရခတိဓမ္မစရိအကျင့်ပုဂ္ဂိုလ်ဒီကောင်းသောတရားတွေကို चित्त သုံးပြီးတော့နေမယ်ဆိုရင်အဲ့ဒီကောင်းသောတရားတွေဟာမိမိတို့ကိုပြန်လဲဆောက်ရှောက်နိုင်မယ်တဲ့ဒါတောရပန်ဒီမှာမြဲသွားပြီးကောင်းသောတရားတွေကိုချိန်နေကြ သမောတုဆိုင်သောဒုက္ခမဝဟာတိကျင့်ဘုဂောဒီကောင်းသောတရားနေကိုကျင့်ကြံပွားများအထုပ်ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီကောင်းသောတရားจิตစဉ်တွေကောင်းသောကရကံအလုပ်ကောင်းသောဝစီကံပြောကောင်းသောမနောကံအကျင့်စင်ကြယ်မြတ်သောအလုပ်တွေပြောတဲ့အကျင့်တွေပေါ့အဲ့ဒီကောင်းသောအလုပ်တွေကောင်းသောအပြောတွေကောင်းသောအကျင့်တွေစင်ကြယ်မြတ်သောအလုပ်တွေပြောတဲ့အကျင့်တွေဟာ ထိုပုဂ္ဂိုလ်ရဲ့ဘဝကိုမြည်တင်ပေးမယ်ထိုပုဂ္ဂိုလ်ရဲ့ဂုဏ်ရည်အားนูတွေဖွဲ့ပြီးတော့ထိုပုဂ္ဂိုလ်ရဲ့ဘဝကိုမြည်တင်ပေးမယ်ထိုပုဂ္ဂိုလ်လောကိတ္တနာတွေကိုဖြစ်စေပေးမယ်အခုယောဂီတို့လောက်နေကြတယ်နော်ဘလဝန္တာဘောကောင်းလဲနတ်တော်ကတဲ့ကိစ္စနဲ့ဓမ္မစရိင့်တဲ့ အကျင့်ပုဂ္ဂိုလ်ဒီကောင်းသောတရားကျင့်စဉ်တွေကိုကျင့်ကြံပွားများအားထုတ်ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီကိုကျင့်နေတဲ့ကောင်းသောတရားကျင့်စဉ်ဘို့နော်မိဘတွေရဲ့အပေါ်ပူပွားတွေရဲ့အပေါ်ဆရာသမားတွေရဲ့အပေါ်လင်ယောက်ျားတွေရဲ့အပေါ်ဇနီးမယားတွေရဲ့အပေါ်တာဓမိတွေရဲ့အပေါ်ယသနာများ၃ပါးတွေရဲ့အပေါ်အသက်ကြီး၊ငုံကြည့်၊တိုက်ခါကြည့်တဲ့သူတို့ရဲ့အပေါ်မှာမိတို့မှာအမြင်တွေစင့်ကြဲလာပြီနိ ကောင်းတော်လို့ကောင်းတော်ပြောကောင်းတော်အကျဉ်းစင်ကြဲမြဲမြတ်တဲ့အလုတ်တည်းပြောတယ်ချန်တွေနဲ့လှုပ်ပြီးတော့နေကြပြောပြီးတော့နေကြချန်ပြီးတော့နေကြမေဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဲ့ဒီကောင်းတော်တရားကျင့်စဉ်လေးကိုကြီးနေတဲ့အတွက်ကြောင့်အဲ့ဒီကောင်းတော်တရားကျင့်စဉ်လေးဟာထိုပုဂ္ဂိုလ်မစင်ရအောင်နဲ့ထိုပုဂ္ဂိုလ်ကိုမပစ်စင်ရဘူးနဲ့ထိုပုဂ္ဂိုလ်မစင်ရရအောင် သူဘဝကိုအပင်မချရအောင်ဆိုပြီးတော့ဆောက်ချောက်ပြီးတော့ပဲပို့မလဲလုချာဏာနာချာဏလုချာဏာနာချာဏကိုပို့ဆောင်ပေးမယ်စိဇန်ယောဂီတို့ကောင်းမြတ်တဲ့ဘဝနေခិតတ္တခဏလေးရရှိခဲ့နေကြတဲ့အခိုက်မိတ်ကောင်းတွေကိုခិតတ္တခဏလေးရရှိနေတဲ့အခိုက်ဖျားယဆောမသာသနာနေခិតတ္တခဏလေး ဆုံးစည်းခွေရရှိနေတဲ့အခိုက်ကိုနဲ့ထိုင်းလို့ကိုရလိုက်တဲ့ရပိုင်ခွေတွေကိုတံပေါ်ထားပြီးတော့အကျိုးစားနေကြတာကျေစားဒီလိုအကျိုးတရားတွေမဖြစ်ပေါ်လာဘူးလားဘလောဝတ်တာပေါ့ကောင်းလေတာကြောင့်ယောဂီတို့အကျိုးစားနေကြတယ်အကျိုးစားပေါ်လေဘုရားယဟန္တာတွေကတိုက်တော်မီတော့နေကြတာပေါ့နော်အဲအဲကြမို့ယဟနုတဲ့တစ္စာလေးပါးကိုထိုးထွင်းသိ့သွားတယ် အဒဗံပုဂ္ဂိုလ်တွေဟာကုံသားနဲ့ဘဝဆင်းရဲတွေဟာအဲ့ဒီမြေကြီးတဲ့ကမြေမှုတ်တွေလောက်မေကများတယ်တဲ့အလုံးစုံဖြစ်ရမြေခုနဘဝအကျွင်းအကြံကတော့လက်သေးပုံမှာရှိနေတဲ့မြေမှုတ်လောက်ပဲဉာဏ်တော့တယ်ရှိတော့တယ်ဉာဏ်တဲ့ဆင်းရဲတွေကမပြောပါလောက်တော့ဘူးတဲ့အနေငယ်မျှတာရှိတော့တယ်တဲ့ ကုန်သောတဲ့စဉ်ရဲတွေကအတိုင်းမတဲ့အလိုများတယ်လို့မြတ်စွာဘုရားကဟောတော်မူခဲ့တယ်တစ္ဆာလေးပါးတရားကိုကိုးပါးညာဖြင့်သိမြင်အောင်အထုပ်ပုံကိုမြတ်စွာဘုရားကဒီလိုချက်ပြီးတိုက်တော်နဲ့အဲ့ဒီတိုက်တော်ကတိုင်ပဲနှဥစင်းတို့ယောဂီတို့ကိုဆက်ပြီးတော့ဟောသားပါမယ်ဝိပဿနာဖြစ်လေခန္ဓာဝန်တွေကိုပြစ်ချက်နေတယ်ဒီကုပြောခဲ့တဲ့ဟန်တွေဟာ အာရိယမတ်လေးပါးဖြင့်ခန္ဓာဝံကိုပြစ်ချက်ပုံနေပါပဲနော်အဲ့ဒီအာရိယမတ်လေးပါးဆိုတာကလည်းပဲသူတို့တသက်ဖြစ်နိုင်တာမဟုတ်ဘူးတဲ့ဝိပဿနာဉာဏ်ဖြင့်ပြည့်စုံမှဖြစ်နိုင်တယ်ဒါကြောင့်အာရိယမတ်လေးပါးဖြင့်ခန္ဓာဝံကိုပြစ်ချက်ခြင်းရင်မလုပ်ရမလဲအာရိယမတ်လေးပါးဖြင့်ခန္ဓာဝံကိုပြစ်ချက်ခြင်းတဲ့ဆိုရင် วิปัตตนาญาณเนี่ยปิเศษอ๋อสุบิโดกายเวทนาสิทธิ์ตธรรมหลุขอเนี่ยป้อยาป้อยากูอมวยาเสยอมวยานี่กูชุบไม่ได้มะเนี่ยบุล่ะตะบาลวะเหลียวติโมอะกานเนี่ยได้สิญเยฉันะขันธ์ซ้ํามุเวทนานี่กูยอตติกะวิริยะใส่ไปแล้วไม่ชุบไม่ได้มะล่ะชุบไม่ได้หรอป้อเนาะเอ๊ะนี่ละอ้าถอดได้อะคะ ဝိပဿနာဉာဏ်ဖြစ်လေခဏဝုန်တွေကိုထိုက်ထိုက်တန်တလို့ပြည့်ချနိုင်ပါတယ်တဲ့ပြည့်ချနိုင်ပုံကတော့မြင်နိုင်ကြတိုင်းနာနိုင်စံဤတိုင်းတွေ့သိတိုင်းကြံသိတိုင်းမရှုမမှတ်လို့ရှိရင်အဲ့ဒီမြင်ရတဲ့အာယုံကြားရတဲ့အာယုံစတဲ့တွေကိုအမှန်တိုင်းသိနိုင်ပါမလားအမှန်တိုင်းမသိနိုင်ဘူးเนาะ တိယတိစံတိုင်းအလွယ်အမှားတွေကိုသတိပြီးတော့မနေရဘူးလားတိယောတိစံတိုင်းပဲအလွယ်အမှားတွေကိုသတိပြီးတော့နေရတယ်မမြဲတာကိုမြဲတယ်လို့သိမြင်သဘောကျနေတယ်စိရဲ့တာတွေကိုမကောင်းတာတွေကိုချမ်းသာတွေအကောင်းနေလို့ထင်နေကြတယ်ထင်နေရတယ်ငါကတော့မဟုတ်တဲ့သဘောတရားတွေကိုငါကောင်လို့ပဲထင်နေကြတယ် အဲ့ဒီလိုအလွယ်မှားတွေကိုသင်တာသိတာဟာဘာလဲအဲ့ဒီအလွယ်မှားတွေကိုသင်နေရသင်နေတာသိနေတာကအဝိဇ္ဇာတရားတွေပဲအဲ့ဒီလိုအလွယ်မှားတွေသိနေတဲ့အတွက်အဲ့ဒီလိုအာယုန်တွေကိုနှက်တဲ့လွချင်းနေမိမိကိုကိုလည်းနှက်တဲ့လွချင်းနေသာယာနေအဲ့ဒီလိုနှက်တဲ့လွချင်းသာယာတာကိုဘာလို့ခေါင်းလဲ ကိုယ်ကိုလည်းပဲနှက်တဲ့ตายหลอခြင်းมีတော့ณีเนี่ยอายุนี่ก็เลยเป็นနှက်တဲ့ตายหลอခြင်းมีတော့ณีเนี่ยเอ๊ะนี่နှက်တဲ့ตายหลอခြင်းนี่น่ะก็ပါลุขอเลยตัณหาลุขอเนี่ยเนาะเอ๊ะนี่နှက်တဲ့หลอခြင်းຫນ້າတွေဟာตายาຫນိດຫນ້າတွေဟာตัณหาတွေว่าໄປတဲ့ဒီตัณหาဖြင့်နှက်တဲ့หลอခြင်းຫນ້າหลอခြင်းຫນ້າตายาຫນ້າตายาတိုင်း ဘဝတေခန္ဓာကိုလက္ခဏာနေတယ်မြည်တာပဲ။ဘာကြောင့်လဲဆေလို့ရှိရင်အဲ့ဒါလို့နှိသက်တရားနေရယ်ဆွဲလန်းတဲ့ឧបတာဏေမဖြစ်လာဘူးလား။နှိသက်တရားနေမဲ့ဆေလို့ရှိရင်ဆွဲလန်းတဲ့ឧបတာဏေဖြစ်လာနိုင်မယ်။ឧបတာဏေဖြစ်လာလို့ရှိရင်ကိုယ်အလိုနိုင်ပြည့်ပြည့်ဆုံးအောင်ပြုလို့အတုံးနဲ့ကံနဲ့တင်္ခါရနဲ့ဖြစ်ပြီးတော့မလာဘူးလား။ เอปิปิปิสง์ปุญุโลกอัธระแกนเน่ติงฆระทุยก็แลเปဖြစ်ปอไปတော့ละเนี่ยไอ้นี่แกนติงฆระเจ้าบาดิဖြစ်เนี่ยไอ้นี่แกนนี่เจ้าไอ้นี่ติงฆระทุยเจ้าบววเตขันนะฤวဖြစ်ลายะเนี่ยตะเจ้าบาเปเนี่ยไอ้นี่เนาะมชุมิเนี่ยอายุได้เนี่ยส่บพี่တော့บาดิဖြစ်เลยตัณหาฤวဖြစ်เนี่ยเอตหัง မြင်ခိုင်ကြไกสาတိမှာချက်ချင်းဖြစ်တာလည်းရှိတယ်ချက်ချင်းမဖြစ်သေးပဲနောင်အကြောင်းညှို့တဲ့အခါမှဖြစ်တာလည်းရှိတယ်တဲ့။ကြကြမြင်ခိုင်ကြไกสาတိမှာမရှုမှမိတိုင်းပါရဖြစ်နေလေမြင်ခိုင်ကြไกမှာမရှုမှမိတိုင်းအဝိဇ္ဇာနဲ့တကွတဏှာတွေဖြစ်ပြီးတော့မနေဘူးလား အဝိဇ္ဇာနဲ့တကွာတဏှာတွေဖြစ်ပြီးတော့နေတယ်ဘဝတဲ့ခန္ဓာဝုန်ကိုလက်ခံယူနေတယ်လို့မဆိုရဘူးလားဘဝတဲ့ခန္ဓာတွေကိုလက်ခံရတယ်လက်ခံနေတယ်လို့ဆိုရတယ်တိတ္တခန္ဓာဝုန်ကိုအလိုမရှိရင်မလိုမှာလေယောဂီတို့ဦးဇင်းတို့ယောဂီတို့လည်းတွင်ခန္ဓာဝုန်ကိုအလိုမရှိတော့ဘူးဆိုလို့ရှိရင် မြေနိုင်ကြာနိုင်တွေ့တိုင်းကြံ tilde တိုင်းအဝိဇ္ဇာနဲ့တဏှာဖြစ်ခွေမရအောင်မလုပ်ရမလဲရှုမှတ်ပြီးတော့နေရနိုင်မယ်တဲ့အဲ့ဒီလိုရှုမှတ်ရင်ယောဂီတို့ရဲ့တမန်ဉာဏ်တွေအကောင်လာတဲ့အခါမှာမှတ်တိုင်းမှတ်တိုင်းယောညာတို့ရဲ့သဘောအမှန်တွေကိုမတိလနိုင်ဘူးလားမှတ်တိုင်းမှတ်တိုင်းယောညာတို့ရဲ့သဘောအမှန်တွေကိုသိလာရတယ် မတိရတဲ့ရုပ်ခန္ဓာကတဘမတိတဲ့နာခန္ဓာကတဘခွဲခြားပြီးတော့လည်းသိလာရတယ်အတင့်အတင့်ဖြစ်ပေါ်လာတာကိုလည်းသိလာရတယ်ခဏမချင်းပျောက်ပျောက်သွားတာကိုလည်းပဲသိလာရတယ်တရေရည်တရေရည်နဲ့ခဏမဲဆက်ဖြစ်ပြနေတာတွေကိုကြည့်လည်းသိလာရတယ်တွေ့လာရတယ်သိလာရတယ်အဲ့ဒီတော့ မတ်တိုင်းမတ်တိုင်းအနှိမ့်စမမြင်တဲ့တရားတွေချီးပဲလို့လဲအမှန်တိုင်းမတိလာရဘူးလားရှုမတ်တိုင်းရှုမတ်တိုင်းအနှိမ့်စမမြင်တဲ့တရားတွေချီးပဲလို့လဲအမှန်တိုင်းတိလာရတယ်ဖြစ်ချည်ပြည့်ချည်နဲ့စင်ရွေတွေမကောင်းတဲ့တွေချီးပဲလို့လဲမတိလာရဘူးလားဖြစ်ချည်ပြည့်ချည်နဲ့စင်ရွေတွေမကောင်းတဲ့တွေချီးပဲလို့လဲပဲအမှန်တိုင်းကိုတိလာရတယ် ตุตบอ၌ตุผิดแยกနေနေตตบอတရားမျှပဲရှိတယ်။ตุตบอ၌ตุဖြစ်နေနေตตบอတရားမျှကြီးပဲလို့လည်းပဲအမှန်တိုင်းကိုမတိလာရဘူးလားအမှန်တိုင်းကိုတိလာရတယ်နေ။အဲ့ဒီလို့ရုပ်နဲ့ဏမျှပဲအနေစတုကဏตตบอတရားမျှပဲလို့ အမှန်တိုင်းသိသိသွားနေတာကိုပဲလို့ခေါ်တယ်ဒီလိုအမှန်တိုင်းသိသိနေရတာကိုဝိဇ္ဇာညာလို့ခေါ်တယ်တဲ့ဝိဇ္ဇာညာတွေပါပဲဝိဇ္ဇာညာဖြစ်ပေါ်လာတော့အဝိဇ္ဇာဆိုတဲ့မသိမှုသိမှမှုတွေဟာသူ့အလိုလိုပဲကင်းပြောက်ပြီးတော့မသွားဘူးလားဝိဇ္ဇာညာတွေဖြစ်ပေါ်လာတဲ့အခါမှာအဝိဇ္ဇာဆိုတဲ့မသိမှုတွေသိမှမှုတွေဟာ ตุอโลโลပဲเปี่ยวပြီးတော့သွားတယ်เปี่ยวกินပြီးတော့သွားတယ်အလင်းအောင်ပေါ်လာရင်အပေါံတွေเปี่ยวသွားတယ်လို့ပဲဘာပဲဘောเนาะအဲ့ဒီလို့เปี่ยวกินသွားနာကိုဝိပဿနာဝိสัยညာကအဝိสัยကိုပြဲတယ်လို့ဆိုတယ်တဲ့ snippet ဘွယ်အနေအဖြစ်ထင်မှသိမှမဟုတ်ရှိเนาะ snippet လိုခြင်းဘုတဏလည်းဖြစ်နိုင်ပါဦးမလား နှစ်သက်ဖွယ်အနေအဖြစ်ထင်မှတ်သေးမှမရှိရင်နှစ်သက်လိုခြင်းမှုတဏှာလည်းမဖြစ်နိုင်တော့ဘူးတဲ့မြင်ခိုက်ကြားခိုက်စသည်မှရှုံ့မှိုင်းလိုက်တဲ့အတွက်မြင်ခစားကြားခစားစသည်မှလည်းနှစ်သက်လိုခြင်းမှုလည်းမဖြစ်နိုင်ဘူးတဲ့မြင်စေကြားစေမှရှုံ့မှိုင်းလိုက်လို့ရှိရင်နှစ်သက်လိုခြင်းမှုလည်းမဖြစ်နိုင်ဘူးတဲ့နောင်ကလာကြတဲ့လို့လည်း ပြန်လဲစဉ်းစားတော့အားဖြစ်လည်းမဖြစ်နိုင်ဘူးတဲ့ရှုမီနဲ့အာယုန်တိုင်းမှာ snippet လိုခြင်းမှုတဏှာနဲ့ကင်းငြိနေတယ်တဲ့ဣဒီလိုကင်းငြိနေတာကိုတတင်းကပဟံအားဖြစ်ပယ်တယ်လို့ဆိုတယ်တဲ့ဘလော့စကောလည်းတတင်းကပဟံအားဖြစ်ပယ်နေတယ်လို့ဆိုတယ်ရှုမီနဲ့အာယုန်တိုင်းမှာချက်ချင်းဖြစ်စေနောင်ကလောချမ်းမှဖြစ်စေ ဖြစ်ပေါ်လာနိုင်တဲ့တဏ္ဏတဈိတ်ကိုဝိပဿနာကုတို့တဲ့ဈိတ်ဖြင့်ပယ်တယ်လို့မဆိုရဘူးလားဖြစ်ပေါ်လာတဲ့တဏ္ဏတဈိတ်ကိုဝိပဿနာတဈိတ်နဲ့ပယ်နေတယ်လို့ဆိုရတယ်တဲ့အဲ့ဒီလိုတတင်းကဗဟံအဖြစ်ရှုမှတ်ပြီးတော့ပယ်တိုင်းပယ်တိုင်းဘဝခန္ဓာတဲ့ကိုပြစ်ချက်တယ်လို့ခေါ်နေဘဝခန္ဓာတဲ့ပြစ်ချက်တယ်မြည်တယ်မြင်နာကိုရှုမှတ်လို့ အပ္ပိယအပ္ပိအနေဆဒုက္ခအနတ္တသဘောမှန်ကိုသိရင်အဲ့ဒီမြင်မှုနဲ့စัพပိဖြစ်မြေတဏ္ဏနဲ့ဘဝသက်ခန္ဓာဝန်ကိုပြစ်ချတာပါပဲတဲ့ထို့အတူပဲပေါ့ကြားတယ်လို့မှတ်သိရင်အဲ့ဒီကြားသိမှုနဲ့စัพပိဖြစ်တဲ့စัพပိဖြစ်မြေခန္ဓာဝန်ကို ပစ်ချတာပါပဲတဲ့နာနာကိုชุบ맡ရင်လည်းပဲအဲ့ဒီနာမှုနဲ့စသဖြင့်ဖြစ်မြေခန္ဓာဝံကိုပစ်ချတာပဲသာတိနာကိုชุบ맡ရင်လည်းပဲအဲ့ဒီသာတိမှုနဲ့စသဖြင့်တော့ဖြစ်မြေခန္ဓာဝံကိုပစ်ချတာပဲတွေးထิดတာကိုชุบ맡ရင်လည်းပဲအဲ့ဒီတွေးထီမှုနဲ့စသဖြင့်ခန္ဓာဝံကိုလည်းပစ်ချတာပဲကြံတီတာတွေကိုชุบ맡လိုက်ရင်အဲ့ဒီကြံတီမှုနဲ့စသဖြင့် ခန္ဓာဝေငှလို့ပြစ်ချတာပါပဲတဝရ6ပါးကပေါ်နိုင်ပေါ်နိုင်ကိုချုပ်မှတ်ပြီးအမှန်အိုင်းတိတိသွားရင်ទីတိုင်းទីတိုင်းအဲ့ဒီទីရနဲ့အာယုံနဲ့စပ်ပြီးဖြစ်မြေခန္ဓာဝေကိုပြစ်ချတာပါပဲတဲ့။ဖောင်းတယ်၊ပိန်တယ်၊ထိုင်းတယ်၊��းတယ်၊ဆတ်တယ်၊တွားတယ်၊ကြွတယ်၊လှန်းတယ်၊ခြတ်တယ်စတဲ့ဖြင့် ရှုမရတာတွေဟာကိုယ်အတွေ့အထိထဲမှာအတွေ့မှာပါတယ်တဲ့။ဖောင်းတယ်လို့ရှုမှတ်ပြီးတောက်တင်လို့ရှာတဲ့သဘောတွေအစစ်အစ်ဖြစ်ပြနေတာကိုအမှန်အတိုင်းသိရင်အဲ့ဒီဖောင်းမှုနဲ့စပ်ပြီးတော့နှဲ့သက်တရားမှုတဏ္ဍာမဖြစ်နိုင်တော့ဘူးတဲ့။မရှုမှတ်မိလို့အဲ့ဒီလိုအမှန်အတိုင်းမသိရင်တော့အဲ့ဒီဝမ်ပိုင်ဤဖောင်းမှုနဲ့စပ်ပြီးတော့ ငါပိုက်ပဲငါပဲလို့ချင်တယ်အဲ့ဒီလိုမချင်ဘူးလားယောဂီတို့အဲ့ဒီလိုချင်တယ်တဲ့အဲ့ဒီလိုချင်တဲ့ဟာဘာလို့ခေါ်နေအဲ့ဒီလိုချင်တဲ့အဝိဇ္ဇာလို့ခေါ်တယ်အဝိဇ္ဇာတရားတွေပဲအဲ့ဒီလိုချင်တော့ငါငါပိုက်လို့နှလုံးသွင်းပြီးတော့နှိသက်တရားမှုတွေဖြစ်လာဘူးလားငါငါပိုက်လို့နှိသက်တရားလာတယ်အဲ့ဒီငါအဲ့အတွက်လို့ရှိတဲ့အကျိုးဖြစ်အောင်ဒီစုံတစ်ခုကိုမပြုတ်လောက်ဘူးလား ငါအကျွက်အလိုရှိတဲ့အကျိုးဖြစ်အောင်ဆိုပြီးတော့တဇုံတဇုံတစ်ခုကိုပြုလုပ်တယ်အဲ့ဒီပြုလုပ်တာကိုပါလို့ခေါ်တယ်ကံနဲ့သင်္ခါရပဲ ਨੇ အဲ့ဒီကံနဲ့သင်္ခါရကြောင့်ပါရဖြစ်တယ်လေအဲ့ဒီကံနဲ့သင်္ခါရကြောင့်ဘဝသိက္ခာဏတွေထပ်ပြီးတော့ဖြစ်ပေါ်လာရတယ်အဲ့ဒီဘဝသိက္ခာဏတွေဟာဘေကလာတယ်ဆိုလို့ရှိရင် မရှုမမှတ်နိုင်တဲ့အတွေ့ငားပင်ကားပိုက်ပဲတို့သင်ပြတော့သာယာနှစ်သက်တဲ့တဏှာကအရင်ခန့်အစပြုပြီးတော့ဖြစ်ပေါ်လာတာပါပဲတဲ့ဒါကြောင့်အဲ့ဒီလိုမရှုမမှတ်မိနိုင်တဏှာဖြစ်ပြီးဘဝတ္တခန္ဓာဝန်းကိုခံယူနေတယ်လို့မြည်ပါနဲ့ရှုမှတ်လို့အမှန်တိုင်းသိရင်ទីတိုင်းទីတိုင်းအဲ့ဒီခန္ဓာဝန်းကိုပြစ်ချက်နေတယ်မြည်ပါနဲ့ ပိတ်ချနိုင်တယ်လို့ခေါ်တယ်တဲ့ဒါကြောင့်ဖောင်းတယ်လို့တမှတ်မှတ်လိုက်ရင်ခန္ဓာဝုန်ကိုတစ်ချက်ပိတ်ချလိုက်တာနဲ့မတူဘူးလားဖောင်းတယ်တော့တစ်ချက်ရွှတ်မှန်လိုက်လို့ရှိရင်ခန္ဓာဝုန်ကိုတစ်ချက်ပိတ်ချလိုက်တာပါပဲတဲ့နော်ထို့အတူပဲပိန်တယ်လို့မှတ်လိုက်ရင်လည်းပဲခန္ဓာဝုန်ကိုတစ်ချက်ပိတ်ချလိုက်တာပါပဲတဲ့ထိုင်နေ၊꧀နေ၊ဆက်နေ၊တွားနေ ကြွတဲ့လှမ်းတဲ့စသည်ဖြစ်မှတ်တိုင်းမှတ်တိုင်းလည်းပဲပါရဖြစ်နေလေမှတ်တိုင်းမှတ်တိုင်းလည်းပဲခန္ဓာဝုန်ကိုတကြိမ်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 ပစ်ချရာရောက်နေတဲ့ပစ်လဲပစ်ချနေတာပဲတဲ့ဖောင်းတဲ့ပိန်တဲ့ကိုရှုမှတ်နေရင်ပါရဖြစ်လေဖောင်းတဲ့ပိန်တဲ့ကိုရှုမှတ်နေရင်တဲ့စိတ်ကိုစင်စံမှုတွေဖြစ်ပေါ်လာတဲ့အဲ့ဒီစိတ်ကိုစင်စံမှုကိုစိတ်ကူးတယ် စိတ်ကူးတွေစဉ်းစားနေစဉ်းစားနေဉာဏ်စီရင်ဉာဏ်စီတဲ့ဉာဏ်စီတဲ့လောချင်းရင်လောချင်းတဲ့လောချင်းတဲ့စတဲ့ဖြင့်ယောဂီတို့မရှုမှတ်နေရဘူးလားเนาะဒီလိုပဲရှုမှတ်နေရတယ်တဲ့ဒီလိုစိတ်ကူးဉာဏ်စီမှုတွေကိုတော့မရှုမမှတ်ပဲပကတိလူတွေမှာပုဂ္ဂိုလ်တတ္တဝါငါအနေနဲ့အစွဲလန်းဆုံးပါပဲတဲ့ဘာကြောင့် မရှိမမှန်တဲ့သူတွေမှာငာလို့ထင်ရတယ်လေအတဲကြောင့်မရှိမမှန်တဲ့သူတွေမှာငာလို့ထင်ရတယ်အဲ့ဒီစိတ်ကူးစဉ်စားကြံစည်မှုတွေကိုနှိမ့်တဲ့ပြီးတော့မနေဘူးလားနှိမ့်တဲ့သားရတယ်ကြံတဲ့အတိုင်းဖြစ်ချင်လဲဖြစ်မဖြစ်ချင်လဲနေစိတ်ကူးစဉ်စားပြီးကြံစည်နေရတာကိုတော့နှိမ့်တဲ့သားရနေတာပဲတရားအားထုတ်နေစေယောဂီတော်မှ မစဉ်းစားမစဉ်းကြင်ရဘူးတမတ်သေးပဲမပြောင်းชุบမှပြโดနေရမယ်ဆိုရင်တချို့ကတဲကို त ဘောမကြပဲနဲ့ရှိနေသေးတယ်တဲ့ဒါကြောင့်မชุบမမှั่นみてစိတ်တွေကိုငาပဲလို့ထင်ပြီးတော့ตายヤーเนี่ยကส wrapperEl น่ะไอ้ดิสိတ်กูงากางซ้ายไอ้ไอ้ด้วยอาถอกเดะเนี่ย ကံနဲ့တင်္ခရာတွေပါပဲတေဒီကံနဲ့တင်္ခရာကြောက်ပါဖြင့်လေဒီကံနဲ့တင်္ခရာကြောင့်ဘဝတေခန္ဓာဝန်တွေဖြစ်ပေါ်လာနေတည်တော့မွှှမမမိနေစိတ်ကူနိုင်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 မှာနှိသက်ตายရတဲ့တဏှာဖြစ်ပြီးတော့ဘဝတေခန္ဓာဝန်တွေကိုလက်ခံနေတယ်မြည်နေရှုမှတ်နေတဲ့ယောဂီမဏော အဲ့ဒီစိတ်ကူးကအသက်ကောင်း enggak ကောင်းမဟုတ်တဲ့တဘောတရားမြှဖြစ်ကြောင့်အလွန်ကိုသင်ချတယ်တဲ့စိတ်ကူးနဲ့စိတ်ကူးနဲ့လို့တစ်ချက်နဲ့ချက်လောက်မှတ်လိုက်ရင်အဲ့ဒီစိတ်ကူးကရှိတယ်လားအဲ့ဒီစိတ်ကူးကမရှိတော့ဘူးတဲ့ပျောက်သွားတယ်ပြတ်စေသွားတယ်ကြံနေကြံနေစဉ်းစားရင်စဉ်းစားတယ်ဆင်ခြင်ရင်ဆင်ခြင်တယ်နှိမ့်တဲ့ရင်နှိမ့်တဲ့တယ်လှချင်ရင်လှချတယ်စတဲ့ဖြစ် ตะเจ็ดเนเจหลอม่ละเย็นเออดิจัญสีเนสิซินซาเนสิสินจีนเนสิเนตเตเนสิโลจีนเนสิสัตว์ดิพิไอดิสิทธิ์เดหะมะผิดตอบุเปียเสิบิโดตวาเดะเออดิหนอโยกีกาไอดิสิทธิ์เดหะอสาคะมะชิดเดเวอคูมะผิดปอละดะล่ะ ship บ่ลั่นพี่တော့ขณะจีนเปปี่ยวๆตั๊วเนะสู่ดาโกมะต้วยมะจั่นยะเปโกบัญญานผิดเป็นตะบ้อปอกพี่တော့มะลายะปูล่ะโกบัญญานผิดตะบ้อปอกพี่တော့ลายะเนะแต่จังเอิดดิเจียนเนี่ยสิทธิ์โกงากองนี้เนี่ยมะสวยลั่นพี่တော့บุเนี่ยสนิทแผ่โผล่แล้วเปมะทินတော့โกเอิดดิโลสนิทแผ่มะทินเนี่ยแต่จังเอิดดิสิทธิ์มา เหน็ดแตตายาจึงผิดไหนบ่โอมละเหน็ดแตป่วยแล้วบ่ใช่บุส้วลั้นป่วยแล้วบ่ใช่บุเลยอ้อเนาะเหน็ดแตป่วยแล้วบ่ใช่ดอกบุส้วลั้นหมูแล้วบ่ใช่ดอกบุเอินี่ล่ะเหน็ดแตป่วยบ่เทินแต่ตัวเอินี่สิ่มาเหน็ดแตตายาจึงบ่ผิดดอกบุเด้เอต่ะหะตณ่าชุ่งในตบ๋อบ่าเป๋ะเด้ตณ่าชุ่งยตณ่าหมั่นเสด๋วยปิผิดมิขันนาวน่วยเลยเป๋ะผิดก่วยย่านไหนบ่โอมละ ခန္ဓာဝုန်နေလဲဖြစ်ခွင့်မရှိတော့ပဲနဲ့ချုပ်ငြိမ်းပြီတော့မသွားဘူးလားချုပ်ငြိမ်းပြီတော့သွားတော့ပါပဲတဲ့ဒါကြောင့်စိတ်ကိုခြံစည်းမှုကိုရှုမှတ်မိတိုင်းခန္ဓာဝုန်ကိုပြစ်ချက်နေတယ်လို့မခေါ်ရဘူးလားစိတ်ကိုခြံစည်းမှုကိုရှုမှတ်တမ်းရှုမှတ်တိုင်းခန္ဓာဝုန်ကိုပြစ်ချက်နေတယ်မြည်တယ်အဲ့ဒီပြစ်ချက်ဘုံတွေဟာတဲ့ပင်ကဉ္ဇ သန်ဒီဖြစ်နေခါမှာသာပြီးတော့ထင်ရှားနေတဲ့ပင်ကဉ္ဇဏ်ကိုရောက်လာလို့ရှိရင်သာပြီးတော့ထင်ရှားတယ်ခန္ဓာဝန်ကိုပြည့်ချနေတယ်ခန္ဓာဝန်ကိုပြည့်ချနေတယ်ဆိုတာပင်ကဉ္ဇဏ်ကိုရောက်နေတဲ့ယောဂီတွေဟာသာပြီးတော့ထင်ရှားနေတယ်ထင်ရှားပုံကတော့ပင်ကဉ္ဇဏ်ကိုရောက်နေတဲ့ယောဂီတွေဟာချုပ်မှတ်တိုင်းချုပ်မှတ်တိုင်း မသိရတဲ့အာရုံတွေရောမှတ်တိနေတဲ့စိတ်ရောရှစ်ဆ90တစုံတစုံပြက်ပြက်သွားတာကိုပဲတွေးပြီးတော့နေရတယ်ဥပမာဖောင်းနေလို့မှတ်ရင်ဖောင်းတာလဲပျောက်သွားတယ်မှတ်တိတာလဲပဲပျောက်သွားတယ်ဖောင်းတာနဲ့သတိတံဒီနှစ်ခုဟာတရရဲ့တရရဲ့နဲ့ပျောက်ပျောက်သွားတာကိုပဲတွေးနေရတယ် တိမြဲနေတာကိုမတွေ့ရတော့ဘူးတဲ့ပုံဏနာနမိတ်တွေကိုလည်းပဲမတွေ့ရတော့ဘူးတကြောင်ငါကိုငါပိုက်ငါစိတ်ပဲငါပဲလို့ဆွဲလန်းเสียရလည်းမရှိတော့ဘူးဆွဲလက်မဆွဲလန်းတော့ဘူးတဲ့မဆွဲလန်းတော့တဏှာឧបဒံကာမဘဝတွေမဖြစ်ရတဲ့အတွေ့ဘဝသိခန္ဓာသိလည်းပဲမဖြစ်ရတော့ဘူးပိနေကိုေးနေစတဲ့စတေဖြစ် မယံမ no? uh, uh, ှ n aku n aku se se ာလဲပဲထွတ်အတူပါပဲတဲ့အတူတူပါပဲเนาะပိညာနဲ့မှတ်တာဆတာနဲ့မှတ်တာလှောက်တာနဲ့မှတ်တာဇာတိဖြင့်မှတ်တိရနဲ့အာယုန်နဲ့မှတ်တိတဲ့စိတ်ဒီနှစ်ခွနှစ်ခွဟာ60 90အတွေ့လာအတွေ့လာပျောက်ပျောက်သွားတာကိုပဲတွေ့နေရတယ်ဘိုက်ပုံတန် လัจฉိပုံနဲ့တန်ကိုပုံနဲ့တန်စနေကိုလည်းပဲမတွေ့ရတော့ဘူးတဲ့။တဏ္ဍိညာရှိကိုရောက်နေတဲ့ယောကိတေဦးစင်ဒီလိုပြောတော်လို့ရှိရင်ဩမှန်မှန်မှန်ပဲဟေ။နော်မိတို့တို့ကိုလည်းတဏ္ဍိညာရောက်နေပြီလေ။ညာဆရာတန်းဒီလိုပြေးရမယ်လို့ဘုရားဟောရတဲ့တရားတွေရှိတယ်။မဟာဆီဆရာတော်ဘုရားဟုလည်းပဲဟောနာခဲ့နေ။အဲ့ဒီဘုရားဟောခဲ့တဲ့တရားတွေ မဟာဆရာတော်မြတ်ရဲ့တော်ဟောခဲ့တဲ့ဖြစ်စဉ်တရားတွေကိုအခုဥစဉ်ကပြန်ပြီးတော့ဟောပြောနေတဲ့ယုံတို့လည်းပဲအလုံးမှရှိနေကြတယ်ကြိုးစားနေကြတယ်ယောဂ ्यु လည်းပဲတည်ညာကိုရောက်ရှိနေကြတဲ့အတွက်ကြောင့်အခုဥစဉ်ပြောနေတာမှန်ဘူးလားအလုံးမှန်နေတာပဲကညာမရောက်တယ်ဘူးဆိုတော့မှန်နေဘူးပေါ့နော်ဘာပြောနေလဲမသိဘူးညာမရောက်ရင်ပြင်းစရာကြီးပဲညာရောက်တဲ့ပုံတွေရတော့မှန်လိုက်တာ ကိုယ်ပညာနဲ့ကိုသိနေပြီလေသွားတော့လို့ကိုရောက်နေပြီကိုเนาะအဲလိုသိနေရတဲ့အတွေ့အကြုံမြဲတီနေတာကိုလည်းမတွေးရတော့ဘူးတရိပ်ရိပ်တရိပ်ရိပ်နဲ့ခဏမဲ့ဆက်ပျောက်ပျောက်သွားတော့ကိုဒါတွေ့ပြီတော့နေရတယ်တကြောင်ငါပိုက်ငါလက်ငါခြေငါကူပဲငါပဲလို့ထင်မှတ်ချင်မရှိဘူးတဲ့အဲဒီလိုမထင်မှတ်တဲ့အတွေ့အကြုံပဲနှစ်သက်တရားမှုတဏှာ ဖြစ်ခွေမရှိပဲချုံငိงตวတယ်တဲ့တဏှာချုပ်တဲ့အတွက်ឧបัต္တံกันตินคาระล้วยเลยပဲไม่ဖြစ်หาดอกผู้แต่จ้ะปวะติขันนะก็ก็เลยဖြစ်ขွေไม่หาดอกเป็นเนกิ๋งงิ๋งมีดอกตวတယ်တဲ့เอဒါหะขันนะวงก็ปิดชัดดาบาเป็นเนต่อไปดอญาณหมู่ปูหมู่นาจินหมู่อาสิเนี่ยเวทนาကို่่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 ่ มัฏติยะเนเวทนาโยมัฏติมุโยต่หมတ်ต่หมတ်มาตะซုံตะซုံอตแว้ละอตแว้ไลเปี่ยวเปี่ยวตัอดาကိုတွေ့ပြီးတော့နေရနေဥပမာตะเนยยายาကปูดาကိုสู้ไซပြီးတော့ปูเด้ปูเด้လို့မှတ်เนยင်ปูดากลิ้งတွေလဲပဲတပိုင်းစီတပိုင်းစီအပိုင်းပိုက်အပိုင်းပိုက်ပြက်ပြက်ပြီးထင်နေတယ်ပကတိပုံကူတွေမှာဆိုလို့ရှိရင် အချာကြီးပဲသက်တည်းပဲပူနေတယ်လို့မထင်ရဘူးလားအဆန်ကဆိုရင်တော့ဒီလိုပဲထင်ခဲ့ရတယ်အခုဒီညာမရောက်သေးတဲ့ယောဂီလေးကြိုးစားနေတော့ယောဂီဒီလိုပဲထင်နေရတာပဲအချာကြီးပဲသက်တည်းပဲပူနေတာပဲမထင်ရဘူးလားဒီလိုပဲထင်ရတာပဲကြက်ဒီညာချင်းရောက်တဲ့ပုံကလေးကြောင့်ရောအချာကြီးသက်တည်းပူနေတယ်လို့မထင်ရတော့ဘူးတည်းမှတ်တဲ့စိတ်ကလည်းတယောက်ဒီကသက်တည်းမှတ်နေတယ်လို့မထင်ရတော့ဘူး ติเพียงยิงเปี่ยวดวยิงติเพียงยิงเปี่ยวดวยิงเปี่ยวเปี่ยวดวยิงเน่เป็นหมัดต้ายหมัดต้ายตะไปซีตะไปซีเปี่ยวเปี่ยวดวยิงดาก็ถွေไปร่อหนีได้เอิติหนอปู่เเละเวทนาอปอมาเเละงาอเนเน่เติมมาพี่ร่อก้าวเสียนจินะตนะติไม่เพียรน้อพูเด้มั่นมิเน่เสิกก็เลยเเละงาอเนเน่เติมมาพี่ร่อ နစ်သက်တายမှုတဏှာတည်းမဖြစ်ရတော့ဘူးတဲ့တဏှာမဖြစ်ရတော့ဥပဒံကံသင်္ခာရဘဝအတိတ်ခဏတွေလည်းမဖြစ်ရတော့ဘူးတဲ့ကြောင့်မှတ်တိုင်းမှတ်တိုင်းခဏဝงကိုပြစ်ချက်နေတယ်လို့ဆိုရတယ်တဲ့နာကျင်ခြင်းဆိပ်ပြည့်ခြင်းအစားရှိတဲ့အခြားဒုက္ခဝေဒနာတွေကိုယ်တည်းမှာတွေ့ထည်ရလို့ ကောင်းတဲ့ခြမ်းနာတဲ့အဆာရှိတဲ့ဒုက္ခဝေဒနာတွေအလယ်အလတ်ဥပေက္ခာဝေဒနာတွေကိုရှုမှတ်ပြသိနေရရင်လည်းပဲတော့ဒီနေတို့ပဲမှတ်သိနေရတဲ့အစောအကောင်းနေရောမှတ်သိမှုတွေရောတပိုင်းစီတပိုင်းစီပြပြသွားနေတာကိုလည်းသိနေရတယ်။ပိုင်းစီတပိုင်းစီပြပြပြီးတော့ထင်နေတယ်မြဲနေတဲ့ငါ အနေစိုးနေတဲ့ငါးကောင်းနေတဲ့ငါစတဲ့ဖြင့်ထင်မှတ်ပြေတော့ snippet တဲ့တရားမှုတဏ္ဏမဖြစ်ရတော့ဘူးတဲ့တဏ္ဏမဖြစ်တော့ဥပဒံကံသင်္ခါဒဘဝသက်ခန္ဓာတွေလည်းမဖြစ်ရတော့ဘူးတဲ့တကြောင်အဲ့ဒီဒုက္ခဝေဒနာတွေကိုလည်းပဲမှတ်တိုင်းမှတ်တိုင်းခန္ဓာဝန်ကိုပြစ်ချက်နေတယ်လို့ဆိုရတယ် ခန္ဓာဝမရှိတော့မအိုရမနာရမသေရတော့ဘ eh, ူးအဲ့ဒီလိုဖြစ်ပုံကိုတေ